Ain't come more, I'm all my lonely. Not alone, I stay my coma. You can quite almost at a bow bow jada. Don't tease it, either. I miss a man and so. Okay, Mingla Bashin, DVB, pay that G at where did the car? Do so, Mimiambo season tare. นูปัญญาရှင်ก็တော့ဒီမှာရုပ်ရှင်နောက်ခံတက်ဂီတာဆိုနဲ့အကယ်ဒမီထပ်ဆင်စုတွေရရှိခဲ့တဲ့အကယ်ဒမီဒီရာမိုပါပဲအခုဟာဒီရင်ကျင်းမှုတက်ကတော့မှာအခုဆိုလို့ရှိရင်ဂီတပညာဌာနရဲ့ဌာနမှုတယောက်ဖြစ်လဲတာဝန်ထမ်းဆောင်มาတယ်အဲ့ဒါကြောင့်မို့လို့အခုကျုံလုံးဆောင်ခိုင်ကလေးမှာဂီတရေးရတဲ့ပတ်သက်ပြီးတော့သိလို့သမျှတွေမြင်မြန်သွားပြရစီရှင် ကိုကဒီဂီတဘိုင်းမှာနိုင်ငံတော်အဆင့်အစိုးရရေးတီးတွေမှာလဲဆူရခဲ့တယ်နောက်ပြီးတော့ဒီဟိုကိုပိုင်အနေနဲ့လဲတချင်းဝေတွေထုတ်ခဲ့တယ်အဲ့တော့အကိုကဒီအဆိုအရေးအတီးဘဲဟာကိုပို့ပြီးတော့များအားတက်มาလဲရှင်အဓိကတော့အနုပညာဖန်တီးမှုလို့ပြောမှာအနုပညာဖန်တီးမှုနဲ့ခံစားမှုပေါ့เนาะအဲ့ဒီဘိုင်းလိုပဲပြောရမှာတင်တာဟုတ်ဟုတ်ကဲ့ပါနောက်ဟိုဆရာရေးဆရာနေပြီးတော့မှတ်သား
ပြောသွားတယ်ဆိုတော့စကားလည်းမှတ်သားဘူးပါတယ်အဲ့တော့ဒီစကားပေါ်မှာအခုအနေနဲ့ဒီဂီတာနဲ့ပတ်သက်လို့ဘယ်လောက်တာဝန်ကြီးတယ်လို့များခံယူထားပါလဲရှင်တော်တော်တာဝန်ကြီးတယ်လို့ခံယူပါတယ်အဲ့ဒါတော့ကျွန်တော်လဲကြားဘူးပါတယ်ကျွန်တော်ဆရာတွေဇာတ်တွေတစ်ဆင့်ပါနော်အဘအုပ်ကိုကိုတို့ကြတော့ကျွန်တော်တို့ကသူတို့ဆရာပညာသင်ရတာပါနော်ဟိုတက္ကသိုလ်ကျောင်းသားဘုရားပြီးတော့ကျောင်းပြီးပြီးတော့
ာရှင်တွေဆင်းလိုက်တာဦးတင်ကြီးတို့ဆရာကြီးဦးမြိုင်တို့သူတို့ဇာတ်ရည်တော့ပညာသင်ခဲ့တာပေါ့သင်ခဲ့တဲ့အချိန်မှာပဲဟိုကိုကလည်းပညာအရန်လိုချင်တယ်ဘယ်ပညာမဆိုပေါ့နော်ဟိုကဘာဂီတာကိုလည်းစိတ်ဝင်စားတယ်မြမဂီတာကိုလည်းချေမြေစိတ်ဝင်စားတယ်ပေါ့နော်နောက်ပြီးတော့တေချာလည်းဂီတာနဲ့ပတ်သက်ပြီးလှုပ်ချင်တယ်လှုပ်ချင်တော့စူးစားခဲ့တဲ့ဟာတွေရှိတာပေါ့နော်ရှိတော့ဆရာကြီးကဒီလိုမျိုးပြောသွားရဲဆိုတော့တကယ်တော့ဟိုသူပြောသလောက်တော့မထိုက်တန်ဘူးလို့ထင်ပါတယ်သူပြောသလောက်အဆင့်လည်းမရှိဘူးလို့ထင်တာပေါ့နော်အဲ့ဒါကတော့ဘာပဲဖြစ်ဖြစ်ကိုဆွမ်းသလောက်ကတော့စူးစားမှာပေါ့နော်တောင်းဝါတော့ဒါအရန်ကြည့်ပါတယ်ဟုတ်ဟုတ်ကဲ့ဒါကတော့အကူကနှိမ့်ချပြီးပြောတာလေပါခံဥပါမှာပါလေဟုတ်ကဲ့အကူဒီလိုမျိုးဒီဂီတနဲ့ပတ်သက်ပြီးတော့အကူဒီလိုမျိုးဒီဂီတနဲ့ပတ်သက်ပြီးတော့နိုင်ငံတော်အတွက်အကျိုးရှိမဲ့ဟိုဂီတဆိုင်ရာကိစ္စတွေလည်းလုပ်နေတယ်လို့ကြားပါတယ်တေးသချင်းပေါင်း1000ဆိုတဲ့ဟာရောအခုဟိုပြုစုနေတယ်ဆိုတာဘယ်လိုမျိုးအခြေအနေရှိပါလဲရှင်အဲ့ဒါတော့ကျွန်တော်တို့က2023ကနေစတာပေါ့နော်အခုကတော့ဒီနှစ်မှာကျွန်တော်တို့ Volume 1အရင်ထုတ်လိုက်တယ်6လပိုင်းမှာ volume 1မှာတစ်ချက်အပုတ်130နဲ့တစ်ပုတ်ပါတယ်ဗောနော်နောက်ပြီးတော့ volume 2ကအခုဒီလထဲမှာထုတ်မယ်ဒီလထဲမှာမကြခင်ထုတ်တော့မှာဗောနော်ထုတ်တော့အဲ့ဒီမှာကြရင်လည်း131ပုတ်ပါမယ်စုစုပေါင်း volume 6ခုခွဲပြီးတော့3လချာပြီးတော့ထုတ်သွားမှာဗောနော်3လချာပြီးထုတ်သွားတဲ့အခါမှာ volume 6ခုထုတ်ပြီးတော့အပုတ်1000ဟိုဒါထုတ်ပြီးသားဖြစ်မှာဗောအဲ့ဒီတေးသချင်း1000ဆိုတာဘယ်လိုသချင်းတွေကိုစုစည်းပြီးတော့ထုတ်တာပါလဲကိုအဓိကကတော့မြမဂီတကိုအခြေခံတဲ့သချင်းတွေပေါ့အဲ့မှာမဟာကက်တီဂိုရီ9မျိုးထပ်ခွဲထားတယ်မဟာဂီတပေါ့နန်းနွဲမဟာဂီတလို့ပြောအောင်ပါပေါ့နော်နန်းနွဲမှာရှင်သန်ခဲ့တဲ့မဟာဂီတအခုဆိုတော်တော်များတိမ်မြုပ်လာပြီပေါ့နော်ပညာရှင်လည်းနည်းလာပြီပေါ့နော်အဲ့ဒီဟာကိုအဓိကထားတယ်အဲ့သချင်းကအကြီးဆုံးကက်တီဂိုရီပေါ့သချင်းအပုတ်350လောက်ပါမယ်နောက်တစ်ခုကတော့ကာလာဘော်လို့ခေါ်တာပေါ့ကာလာဘော်ကျတော့လည်းဒီနန်းနွဲမဟာဂီတခစ်ပြီးတာနဲ့နောက်ပိုင်းမှာအဲ့ဒီမှာဒီစစ်ကြိုခစ်ကားတွေပါမယ်နောက်ပြီးတော့ဒီဘက်လွတ်လပ်ရေးခစ်နောက်ပိုင်းအဲ့ဒါလေးပါမယ်ရုပ်ရှင်တချင်းနေအခုခစ်လောက်အထိပေါ့လေအခုခစ်ဆိုဆရာကြီးစန်နီယာလာတူတူလက်ရလောက်အထိကတော့အကုန်ပါတာပေါ့အဲ့ဒီဟာလဲဒုတိယမြောက်အကြီးဆုံးကက်တီဂိုရီပေါ့အဲ့ဒါကတော့အပုတ်350လောက်ပါတယ်နောက်တစ်ခုကတော့သဘင်နဲ့တွဲတဲ့ဂီတပေါ့နော်ဂီတဆိုတာသဘင်နဲ့လည်းအများရန်တွဲနေတာဟုတ်သဘင်ဆိုတာလည်းဂီတနဲ့အများရန်တွဲနေတာတွဲနေတာကသဘင်နဲ့ပတ်သက်ပြီးရှင်သန်ခဲ့တဲ့ဂီတဆိုတာလည်းဒါကအများကြီးရှိတာဟုတ်ဥပမာဇက်ကြီးရှိမယ်အငိမ့်ရှိမယ်ရုပ်သေးရှိမယ်ဒါမျိုးတွေပေါ့နော်အဲ့အဲ့ဒါတွေကအပုတ်100လောက်ပါမယ်နောက်တစ်ခုကတော့ sign နဲ့ပတ်သက်တဲ့ဂီတပေါ့ sign one တသက်ဟိုအကတွေဘာတွေဘာမှမပါဘဲနဲ့ sign ဟိုဖျော်ပြတာပေါ့ဟိုဘလာ sign အခန် sign တာမျိုးတွေခေါ်မှာပေါ့နော်အဲ sign နဲ့ပတ်သက်တဲ့ဂီတလည်းအပုတ်တရားလောက်ပါမယ်အဲနောက်ပြီးတော့ဟိုကြေးလက်ဂီတပေါ့ကြေးလက်ဂီတဆိုတာလည်းနယ်ပယ်နယ်မြေအသီးသီးမှာအထူးသဖြင့်တော့ဒီမြန်မာနိုင်ငံအလဲပိုင်းနောက်ပြီးတော့ဒီလိုပေါ့နော်ဒီမြန်မာလူမျိုးအများစုနေနေတဲ့နေရာမှာရှင်သန်ခဲ့တဲ့ကြေးလက်ဂီတအခုအဲ့ဒါဆိုရင်လည်းတော်တော်လေးတိမ်မြုပ်နေပါပြီအရင်တော့အလှပွဲမင်္ဂလာပွဲဆိုရင်ဒီကြိလက်ဂီတနဲ့ပဲဒါဖျော်ပြခဲ့ကြတဲ့ကြံဆိုရင်လဲဒါကြိလက်ဂီတပေါ့နော် OC တို့ဘက်တွေလို့တီးခဲ့တာ哦အခုတော့တော်တော်လေးဒါကလည်းဖျော်ပြဖို့အခွင့်အလမ်းနည်းလာပြီနည်းလာတော့အဲ့ဒီဂီတလည်းပါတယ်နောက်တစ်ခုကတော့နတ်ချင်းပေါ့နတ်ချင်းဆိုတော့ဟို
ဒီဂီတသမိုင်းမဆခင်တဲ့ဟိုအာဒါရှင်တန်ခဲ့တဲ့ဂီတတွေပေါ့ပြောရမှဆိုတော့ဒါဝန်ကြီးပြေသားရသာကိုယ်တိုင်ကဒီညောင်ရမ်းခင်မှာနှစ်ချင်းတွေသူပြုစုခဲ့တာဟုတ်အဲ့လိုမျိုးနှစ်ချင်းအင်းဆိုတာလည်းတိကျရှိတယ်အခုချိန်ဒီလည်းရှင်တန်နေပါတယ်နှစ်ချင်းနောက်ဆုံးတစ်ခုကတော့လက်စွမ်းမြဂီတလက်စွမ်းမြဆိုတာကတော့ပညာရှင်တယောက်ကတကယ်ထူးချွန်လာပြီးတော်လာပြီးဆိုရင်သူ့ရဲ့ဖန်တီ
ှင်းသင်နေသောဂီတပုံစံမျိုးစုံပေါ့အဲအဲ့ဒါကိုဟိုနောက်ပြီးတော့ရှင်ကျင်းမှုအမွေနှစ်လို့ပြောရမှာပေါ့နော်ဟုတ်ကဲ့ဟိုလူတွေတော့ချောက်နှစ်ပေါင်းများစွာထိမ့်သိမ့်ပြီးရှင်းသင်နေတဲ့ဂီတတွေကိုအဓိကထားပြီးတော့ဒါကစုစည်းထားတာပေါ့နော်တချင်းနေနဲ့ပတ်သက်ပြီးတော့ကြားလိုက်တဲ့အခါမှာလေဟိုတခုမေးချင်တာဒါရိုးရစစ်စစ်ကိုဒါပေါ်ထုတ်တဲ့သဘောပေါ့အခုမှလေအဲ့အရင်ခေတ်တည်းချင်းနေမှာ rap တို့ဘာတို့အဲ့လိုမျိုးတွေ remix လုပ်တဲ့ဟာလည်းခေတ်စားနေအဲ့ဒီအပေါ်ဆိုရင်ရောအကိုဘယ်လိုမြင်ပါလဲရှင်ဒါတော့ခေတ်အပေါ်မူတည်တာပါခေတ်ရည်စည်းချောင်းဆိုတာကတော့လူငယ်တွေနဲ့တွဲပြီးတော့အထူးသဖြင့်လူငယ်တွေပေါ့နော်လူငယ်တွေကအမြဲတမ်းအသေးအသေးကိုလိုလားတယ်နောက်ပြီးတော့အခုခေတ်ကလည်းတည်တဲ့အတိုင်းပဲလေခေတ်ရည်စည်းချောင်းဆိုတာအရင်အထက်ပို့ပြီးမြန်တယ်ပို့ပြီးတော့လည်းလွယ်တယ်ဟုတ်ကဲ့အဲ့လိုမျိုးဟိုရိုးရဖြတ်တယ်လို့ပြောတယ်အဲ့ဒါဆိုရင်ရောအခုအနေနဲ့ဘယ်လိုမျိုးပြောချင်ပါလဲရိုးရဖြတ်တယ်ဆိုတာကတော့ကျွန်တော်အနေနဲ့ကတော့ personal ပေါ့နော်ကျွန်တော်တူတဲ့ခံစားချက်အနေနဲ့ရိုးရဖြတ်တယ်လို့တော့ဟိုကျွန်တော်အနေနဲ့ကတော့မမြင်ပါဘူးရိုးရဖြတ်တယ်လို့ဘာလို့လဲဆိုတော့ guitar ဆိုတဲ့ဟာအမျိုးအစားဖြတ်လို့မှမရတဲ့ဟာပဲလေအဲသူဖန်တီးလိုက်တယ်ကောင်းရင်ကောင်းမယ်မကောင်းရင်မကောင်းကြံ့ရင်ကြံ့မယ်မကြံ့ရင်မကြံ့ဘူးပေါ့ဒါပေမဲ့ကျွန်တော်တို့အတွက်အရေးကြီးတာကျွန်တော်ရဲ့ခံယူချက်ကတော့ကျွန်တော်တို့ကတည်တည်ဆတ်ဆတ်ထိမ့်သိမ့်မှုပဲလို့ရတယ်အဲ့တော့တည်တည်ဆတ်ထိမ့်သိမ့်တဲ့နေရာသာရှိတယ်ဆိုလို့ရှိရင်သူ taste ခုနဲ့သူအရာသာတခုနဲ့သူခံစားချက်တခုနဲ့ပေါ့နော်သူအကျိုက်တခုနဲ့သူဖန်နေတာပဲလေဒါကပရိသတ်ကနေတက်လို့ဆုံးဖြတ်သွားမှာပဲပေါ့ဟုတ်ကဲ့အခုအကူကဒီမြောင်မြောင်လာတဲ့ဒီဂီတတာဝန်တွေထမ်းဆောင်နေတဲ့ဂျားကလည်းဒီရုပ်ရှင်မှာဆိုလို့ရှိရင်လည်းနောက်ခံဂီတတွေဒါတီးခတ်ခဲ့တယ်ပေါ့နော်အဲ့မှာဆိုလည်းအကူထက်ဆင့်အကယ်ဒမီတောင်မှဟိုရရှိခဲ့တယ်ဆိုတော့လေဟိုအရင်အဆိုရင်ဒါရုပ်ရှင်ပြနေတဲ့အချိန်မှာလက်တန်းတီးတယ်နောက်တဖြည်းဖြည်းနဲ့ဟိုခစ်တရားမှီလာတဲ့အခါကျတော့ဟိုရှိပြီးသားတီးလုံးနေထဲတယ်တချို့ဆိုလို့ရှိရင်အလွယ်ပဲယူသုံးလိုက်တယ်ပေါ့နော်အဲ့တော့အကူလိုမျိုးအကယ်ဒမီစုရရှိထားတဲ့ပညာရှင်တယောက်အနေနဲ့ဆိုလို့ရှိရင်ဟိုရုပ်ရှင်နောက်ခံဂီတပိုင်းနဲ့ပတ်သက်လို့ဘယ်လောက်ထိအရေးကြီးတယ်ဘယ်လောက်ထိအရေးပါတယ်လို့ထင်ပါလဲရှင်အာရုပ်ရှင်ဆိုတာက performance တစ်ခုပဲပေါ့နော် तू อ่ะအရင်တော့ drama တွေပြဇာတ်တွေအဲ့လိုမျိုးတွေကနေ opera တွေဒီလိုလိုကနေကူးလာတာပဲပေါ့နော်မြန်မာပြည်မှာလည်းရင်းနေဝဇာတ်ကြီးတွေပါလို့ဆိုတာရှိပါတယ်အဲ့မှာဇာတ်ပို့ဂီတဆိုတာရှိပြီးသားပေါ့နော်ဒါကတော့ဟိုးအရင်ရင်ကျင်းမှုစပြီးထောင်းကားကလေးကဒါဘယ်နိုင်ငံမှာမဆိုရှိမှာပါအဲ့နေရုပ်ရှင်ဆိုတာပေါ်လာတဲ့ခါကျတော့ဒီတန်းအယုတ်ကြီးပဲကြည့်နေရတဲ့ဆာလို့ရှိရင်အတန်လေးတစ်ခုပါနေတာကောင်းတယ်ဆိုပြီးတော့ခုနညီမပြောသလိုပေါ့နော်ဒီTY နေရာ live ကြည့်တယ်သူနဲ့တင့်တော်တာလည်းရှိတယ်မတင့်တော်တာလည်းရှိတယ်အဲ့ဒီကတဖြည်းဖြည်းတင့်တော်တဲ့ဘက်ကပိုကောင်းတယ်ပေါ့နော်အတိအကျတီးတာပေါ့ထိုးနေကြလို့ရှိရင်ဘိန်းပေါင်းတိုက်တာတော့နောက်နိုင်ငံမှာလည်းဒီတိုင်းပါပဲအဲ့ဒီကနေမှ record လုပ်တဲ့ clip ပေါ့နော်ဒီ film ကိုကြည့်ပြီးတော့ရိုက်ပြီးသား edit ကိုကြည့်ပြီး TY ဆရာတွေကလည်းအဲ့ clip ကတော့တော်တော်ရှည်တာပေါ့နော်အဲ့ဒီကနေပြီးတော့နောက်ပိုင်းကျတော့အခုကျွန်တော်တို့လုပ်တဲ့ computer ကိုအသုံးပြုလာတဲ့ clip ဖြစ်လာတာပေါ့နော် computer အသုံးပြုလာတဲ့ခါကျဘာဖြစ်လဲဆိုတော့ multiple တွေရလာတယ်နောက်ပြီးတော့ကိုမကြိမ်မချင်းအကျဉ်းချင်းပြန်တီးလို့ရတယ်ပေါ့နော်။အဲအဲ့လိုမျိုးဒါကတော့ technique နဲ့ပတ်သက်တဲ့ဟာပါ။ဖန်တီးမှုနဲ့ပတ်သက်တဲ့ဟာကတော့ဒါဘယ်ခင်မှမဆိုဟိုအကောင်းဆုံးဖန်တီးနိုင်လေအကောင်းဆုံးခံစားနိုင်လေအကောင်းဆုံးပဲပေါ့။ဒါပေမဲ့ရုပ်ရှင်တကားမှာဂီတကဘလောက်အရေးကြီးတယ်လို့ပြောရင်တော့တော်တော်တော့ပြောရခက်တယ်။ဘလောက်ယာကိုင်းနှုံးလဲဆိုတော့ကျွန်တော်အနေနဲ့တော့တော်တော်ပြောရခက်တယ်လို့ထင်ပါတယ်။တချို့ကားတွေကတော့ဂီတရဲ့ပံ့ပိုးမှုအများကြီးလိုအပ်တယ်ဆိုပေမဲ့တချို့ကားတွေကဂီတရဲ့ပံ့ပိုးမှုတော့မလိုဘူးပေါ့နော်။ဟုတ်ဟုတ်ကဲ့ပါအဲ့တော့ဟိုချို့ဒီအကိုဆူရခဲ့တယ်ဆိုတော့ဇောကကနေဒီမှာဆိုလို့ရှိရင်ဒါနောက်ခံဂီတပိုင်းနေမဟုတ်ပဲねဇက်ဝင်တခြင်းပါဒါအကိုရေးထားတယ်ပေါ့နော်အရှင်ကတော့ဒီလိုမျိုးဇက်ကားနဲ့တွဲပြီးတော့ဇက်ဝင်တခြင်းတွေကပောက်သွားတယ်ဒါပေမဲ့နောက်ပိုင်းမှာကျတော့ဒီလိုမျိုးဇက်ဝင်တခြင်းရဲ့လို့တည်တမ်းမရှိတော့ပဲねဟိုတခြားဂီတလောကတွေကထွက်ပြီးသားပောက်ပြီးသားတခြင်းတွေကိုယူသုံးကြတာတို့ဘာလို့အဲ့ဒီအပေါ်ဆိုရင်ရောအကိုအနေနဲ့ဒါဖန်တီးမှုကိုဘယ်လိုမျိုးမြင်ပါလဲကျွန်တော်တို့ကတခုခုပြောမယ်ဆိုတော့အများရန်ခစ်နဲ့အရှင်းရှင်းပြီးတော့ခစ်ရည်စည်းကြောင်းရဲ့အဖြစ်ပြက်အခြေအနေပေါ်မူတည်ပြီးကျွန်တော်တို့ကပြောဖို့လိုမယ်လို့ထင်တယ်။အဲဟိုဟာပေါ့ဒါရင်းနဲ့ဆက်ဆက်တာပေါ့ခုနရုပ်ရှင်တစ်ချင်းမှာအရင်တော့ဆိုပောက်တယ်ဆိုတာရုပ်ရှင်ဒီဗမာပြည်ရဲ့တခုတည်းသောဟိုအမြင့်ဆုံး performance ပေါ့နော်တကယ်မှာဒါကိုပဲကြည်ရတာ။ဟိုရုပ်ရှင်အပေါင်းများစွာရှိတယ်ပြည့်သက်ပေါင်းများစွာရှိတယ်ဒါကိုပဲမျှော်လင့်ရတယ်ဒါကိုပဲပညာရှင်တွေကဟိုတိုးပြီးတော့ဒီပုံမှာပဲအကောင်းဆုံးဖန်တီးတာ။အခုကျတော့နောက်ပိုင်းကျတော့ဘလို့ဖြစ်လာလဲဆိုတော့မြန်မာရုပ်ရှင်တခုတည်းမဟုတ်ပဲနဲ့ကမ္ဘာရုပ်ရှင်ကလည်းအလွယ်တကူကြည့်လို့ရတယ်။အဲနောက်ပြီးတော့ဘယ်နိုင်ငံရုပ်ရှင်လဲ။ဥပမာအင်တာနက်ရှိတယ်။ဒါမျိုးတွေမှာအပြိုင်ခံရတဲ့ဟာတွေအများကြီးရှိတာ။ရှိတဲ့အခါကျတော့အခုနောက်ပိုင်းပညာရှင်တွေကလည်းသူဟာသူအကောင်းဆုံးဖန်တီးမှာပဲလေ။ဒါပေမဲ့ခုနကလိုအပြိုင်ခံရပြီပေါ့။အရင်တော့အပြိုင်ခံရတာအရင်နဲ့တယ်။ကမ္ဘာရုပ်ရှင်ကဝင်လာမယ်။ဒါပေမဲ့ limited number ပေါ့နော်။နည်းနည်းပဲရှိမယ်။မြန်မာရုပ်ရှင်ကပိုအားကောင်းမယ်။ပိုပြီးတော့မြန်မာလူမျိုးတွေကကြည့်မယ်။ဒီလိုမျိုး environment ကိုကြည့်မယ်ဆိုရင်တော့
ဖန်နီမင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကကျွန်တော်အနေနဲ့ကတော့ဘာမှတိတ်ပြီးတော့ဟိုဝေဖန်စရာတိတ်မရှိပါဘူး။အရင်တော့ဆရာကြီးတွေလည်းအရန်ကောင်းခဲ့တယ်။အရန်စူးစားခဲ့တယ်။အခုလူတွေလည်းစူးစားတဲ့လူတွေအများကြီးရှိတာပဲ။အခုဒီရုပ်ရှင်ဘိုင်းမှာပေါ့လေ။ဟိုဖြောပြေးရေးတက်တက်တင်မဟုတ်ဖဲနဲ့ပြိုင်ပွဲဝင်တဲ့ပုံစံမျိုးလေးတွေလည်းရှိပါတယ်လှုပ်လာပါတယ်အဲ့တော့ဒီဟိုဘာစုညာစုနိုင်ငံတကာတန်းဝင်ပြီးတော့ဒီကနေပြီးတော့ဝါသနာရှင်တွေပညာရှင်တွေထုတ်ပြီးတော့ပြိုင်ကြတယ်ပေါ့ဒါပေမဲ့ဟိုဇလန်းဆက်ကွက်ပါညာအဆင်ပြေတယ်အဲ့ဒီနောက်ခံဂီတပိုင်းမှာဒါဟို copyright နဲ့ညှိလို့ဆိုပြီးတော့အဲ့ဒါတွေကနောက်ပြန်လန်လန်လာတယ်ပေါ့နော်အဲ့တော့ဒီလိုမျိုးပြိုင်ပွဲဝင်ဇာတ်ကားတွေမှာဒီလိုမျိုးနောက်ခံတေးဂီတာထည့်တဲ့အပိုင်းနဲ့ပတ်သက်ပြီးတော့အရေးကြီးပုံတွေပြောပြပေးပါအောင်ရှင်အဲ့ဒါတော့ကျွန်တော်လည်းကြားဥပါတယ်လွန်ခဲ့တဲ့ဟိုအချိန်တော့ပေါ့နော်လွန်ခဲ့တဲ့ကာလလေးတစ်ခုပေါ့အခုနောက်ပိုင်းတော့တော်တော်များများတော့အဲ့ဒီပုံမှာဂီယူဆိုင်ကြပါတယ်ဒါဒီလိုလုပ်လို့ရှင်ပြဿနာတက်မှာအရင်တော့တော့လေပမာပြရဒီ copyright law ကလည်းတည်ရမလားဟိုဟိုအခုချိန်နေသေးချခံငယ်ပါမှာနဲ့ဒီလိုမျိုးမှမရှိတာဟိုဒီလိုပဲရှင်းတန်းရတာရှင်းတန်းရတဲ့ခါကျတော့လေဒါမျိုးတွေဒီလို mistake လို့ခေါ်တာပေါ့နော်ဟိုဒီလိုအမှားယွင်းလေးတွေကတော့ပါသွားမှာပေါ့အခုနောက်ပိုင်းတော့တော်တော်လေးကြီးစိတ်ကြပါတယ် Indonesia တို့နောက် Thai တို့သူတို့တွေလည်းဟိုခစ်ပေါ်ဂီတတွေရှိတယ်ဒါပေမဲ့သူတို့ရဲ့လေခစ်ပေါ်ဂီတတချင်းနေတဲ့မှာသူတို့ရဲ့ရိုးရာကိုပိုင်ဟန်လေးတွေကလည်းအများနဲ့ပါနေတယ်ပေါ့နော်အဲ့တော့ဟိုဂီတပညာရှင်တယောက်အနေနဲ့ပေါ့လေကျမတို့ဒီမြန်မာနိုင်ငံရဲ့ဟိုဂီတဘိုင်းမှာလည်းအခုလိုမျိုးနိုင်ငံရဲ့ဟိုဂီတလက္ခဏာလေးတွေရှင်းတန်းနေအောင်လို့ဘာတွေလှုပ်ပေးဖို့လိုမယ်လို့ထင်ပါလဲကိုအဲ့ဒါကညီမခုနအစောပိုင်းမှာမေးတဲ့မေးခွန်းနဲ့ဒီမေးခွန်းနဲ့ချိတ်ဆက်ပြီးဖြေမယ်ဆိုလို့ရှိရင်ခုနကလိုပေါ့နော်မြန်မာပြည်မှာကြတော့ဂီတတစ်ခုရောမယ်တစ်ခုဆိုလို့ရှိရင်တော်တော်အနေနဲ့ကြီးတယ်ကြီးတယ်ဆိုတာဂီတကိုဖြတ်တာလားပေါ့ခုနမေးလိုက်တဲ့မေးခွန်းပေါ့နော်အဲ့ဒါမျိုးတွေကကျွန်တော်တို့က music education ပေါ့အများကြီးမူတည်တယ်ဂီတပညာရေးပေါ့အများကြီးမူတည်တယ်ပေါ့နော်ဂီတပညာရေးအားကောင်းတဲ့နိုင်ငံဆိုရင်ဒီမေးခွန်းကဖြေစရာမလိုဘူးသိတယ်လူတွေကနားထောင်လိုက်တာနဲ့သူသိတယ်ဒါကတော့ရောရတယ်ရောပြီးတင်ပြခြင်းတယ်ဒါကတော့ရိုးရာတီးတန့်ဒါကတော့ဘယ်ဟာတီးတန့်အဲအဲ့လိုမျိုးတွေခွဲပြီးသိတယ်ကျွန်တော်တို့စီကြတော့အဲ့လိုမဟုတ်ဘဲနဲ့ဟိုဘယ်လိုပြောမလဲဒီသချင်းတစ်ပုဒ်ကိုနားထောင်လိုက်လို့ရှိရင်ဒီအပေါ်မှာအလွယ်တကူပြောမယ်ဆိုရင်လက်ခံနိုင်စွမ်းတအားမမြင်နိုင်ဘူးပေါ့ဥပမာအိန္ဒိယဆိုလို့ရှိရင်သူရဲ့ဟိုပုံစံနေတူရိယာတဲ့အမြဲပါတယ်တရုတ်ဆိုလည်းအမြဲပါတယ်ကိုရီးယားဆိုလည်းသူတို့ဟာလည်းအမြဲပါအဲ့လိုပဲရောနေတာပဲလေရောနေတဲ့ပုံစံမျိုးစုံနဲ့ရောနေကြတာပါပဲဒီမှာဆိုရင်တော့အခုချိန်ဒီနည်းနည်းလေးဂီးဆိုက်ရတာပေါ့နော်ဒီမှာကြတော့လေအဲ့လိုရောပြီးတင်ပြတာနဲ့ကိုပဲဖြတ်တာလားဆိုတဲ့အမြင်ကိုကျွန်တော်တို့ကတော်တော်လေးဂီးဆိုက်ရတာပေါ့နော်လုံးမင်းလာကြည့်တော့တငယ်ချင်းစိတ်မစင်ရဲ့ဘူးဖေတို့အေးဒီကလာမင်းလာကြည့်တော့တငယ်ချင်း